ဓမ္မစီတီခေါင်းလောင်းတည်ထားရအောင်ပါနားလဲသလောက်လေးတော့ပြောပြမယ်ဓမ္မစီတီခေါင်းလောင်းကရွှေတကုံဖရားရဲ့ရှေ့တောင်တောင်ရက်မှာပဲတည်ရှိရမယ်ညီတို့နေရာကိုမှရွှေ့ယူလို့မရပါဓမ္မစီတီခေါင်းလောင်းဒီရွှေတကုံဖရားရဲ့ရှေ့တောင်တောင်ရက်အင်္ဂါတောင်မှာပဲအမြဲရှိရမယ်နောက်တစ်ချက်ဓမ္မစီတီခေါင်းလောင်းဒီနက္ခတ်သွားလာဂျိုတိဂျိုနင်းတို့သည်နက္ခတ်ဆိုင်ရာတို့သည်ရေနဲ့ထိနေမှသာရေထဲမှသာလင်းရှိရမယ်အကျိုးအကြောင်းကြောင့်တနေ့နေ့တစ်ချိန်မှာဆယ်ခဲ့ရင်ဓမ္မစီတီခေါင်းလောင်းကရေနဲ့ထိထားရပြီးအဲ့ဒီနေရာမှာပဲထားရှိရမယ်ထိထားကိုယ်ွယ်ရမယ်ဓမ္မစီတီခေါင်းလောင်းနေရာမှာအနားမှာအနီးနားတစ်ဝိုက်မှာရေလေဖျားဖြစ်ဖျားစီတီများတည်ထားရမယ်တမလင်ကိုတော်ရက်တော်မူစီတီဤသုံးစုတည်ထားကိုယ်ွယ်ရမယ်ပင်လေဝဤနေရာဒီဤဌာနဒီဤနေရာဒီဓမ္မစီတီခေါင်းလောင်းတည်ရှိရမယ့်နေရာဖြစ်တယ်အဲ့ဒီနေရာဝန်းကျင်မှာမိချောင်းတိုက်ရှိတယ်နဂါတိုက်ရှိတယ်ကြောင်မိချောင်းတွေရှိတယ်ပေါ့နော်တချို့လဲဟိုရင်ချိန်နဲ့အခုချိန်ဒီကြောင်မိချောင်းတွေတွေ့ဘူးကြလိမ့်မယ်တချို့ဆိုလို့ရှိရင်လဲမျိုးနီးနားဝန်းကျင်ကလူတွေမျိုးတော့အတန်တို့စင်တို့အားလုံးမျိုးကြားဘူးနော်တွေ့ဘူးကြမြင်ဘူးကြလိမ့်မယ်ကြုံဘူးကြလိမ့်မယ်ဒီဓမ္မစီတီခေါင်းလောင်းမှာရှိတာမကျွတ်မလွတ်တာတွေကဓမ္မစီတီခေါင်းလောင်းကိုဆွဲလန်းကြည့်ပြီးတော့အနောက်တိုင်းနိုင်ငံမှာအိုးရင်ချိန်ကဘရင်အုပ်ချုပ်တဲ့ခေါင်းဆောင်များဓမ္မစီတီခေါင်းလောင်းမှာစောင့်နေရတယ်ဓမ္မစီတီခေါင်းလောင်းမှာရှိတဲ့ဘရင်မအဆောင်ရှိတယ်နောက်တစ်ခုသိထားအောင်ပြောတာပါနော်နားလည်ထားအောင်ပြောလက်ခံနိုင်တာမခံနိုင်တာကိုယ့်ဘာကိုစဉ်းစားကြဓမ္မစီတီခေါင်းလောင်းမှာရေဘလူးကြီးရှိတယ်အကြီးကြီးပဲရေဘလူးနှစ်ကောင်ရှိတယ်နော်နတ်မိချောင်းတွေရှိတယ်လောဆယ်စောင့်နေရေဘလူးကြီးကောင်ကြီးရှိတယ်ကြီးပဲနော်နောက်ငကားကြီးရှိတယ်ငကားကြီးရှိတယ်နောက်အဆောင်လျှောက်တွေအများကြီးရှိသေးတယ်အဆောင်လျှောက်တွေအဆောင်နေတဲ့မှာမကြုံလို့တာနောက်ပြီးတော့ဒီဓမ္မစီတီခေါင်းလောင်းနဲ့အတူကြည့်ရေထဲကျသွားတဲ့ခါရေထဲကျသွားတာဒါရနာကြောက်စီထားလဲပါတယ်နောက်ပြီးရွှေတကုံကနေရောတဲဆောင်လာတဲ့ရေရနာဘူးတစ်ခုဓမ္မစီတီခေါင်းလောင်းမှာအတူကျသွားတာပြီးတော့ဓမ္မစီတီခေါင်းလောင်းနာမှာတစ်ချိန်ကတောင်ဥက္ကလာပါမင်းကြီးကျိန်ဆက်ကြတယ်ဂျာမင်းဆက်တာတော့ကျိန်ဆက်ကြအစွမ်းပြခဲ့တော့နေရာလွှမ်းမိုးခဲ့တော့နေရာဖြစ်တယ်ထို့အတွက်ကြောင့်ဤနေရာမှာအဲ့ဒီနေရာမှာကျိန်ဆက်ကြလည်းရှိနေတယ်တောင်ဥက္ကလာပါမင်းကြီးရဲ့တန်လျက်တော့လည်းရှိတယ်အဲ့ဒီနာဝန်းကျင်မှာအဲ့ဒီဓမ္မစီတီခေါင်းလောင်းကျသွားတဲ့အောက်ရဲ့တက်မှာကြောက်ဖြာကြီးရှိတယ်ကြောက်ဖြာကြီးအောက်တစ်ချက်တက်မှာလှိုင်ကူဒီရွှေတကုံ